ဂျပန်နိုင်ငံရဲ့ညနေထီနောက်ဆုံးရတဲ့နေ့အထိကမ္ဘာတစ်ဝှမ်းမှာကိုရိုနာဗိုင်းရပ်စ်ပေါ်ကြောင့်သေဆုံးသူ2130ဦးနဲ့ကူးစက်ခံရသူ65000ကျော်ထိရှိသွားပြီးဖြစ်ပါတယ်။ရောဂါပြန်လည်တက်လာသူ16000ကျော်ရှိနေပါသေးတယ်။ဂျပန်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ပေါ်ကူးစက်မှုတွေဖြစ်ပွားခဲ့တဲ့ Diamond Princess အပျော်စီးသင်္ဘောပေါ်ကခရီးသည်နဲ့အမှုသေဆုံးသွားပြီးတောင်ကိုရီးယားနိုင်ငံမှာလည်းရောဂါကြောင့်သေဆုံးသူတူရှိလာပါသေးတယ်။ ပြည်ယုံနိုင်ငံမှာကိုရိုနာဗိုင်းရပ်ကူးစက်ပြန့်နှံ့မှုျော့ကျလာနိုင်ပြီပဲအခြားနိုင်ငံတွေမှာဖြစ်ပွားနေတဲ့ကူးစက်မှုတွေကနေယောဂပေါ်ဆက်ပြီးပြန့်နှံ့မှုဖြစ်နိုင်ခြေရှိနေစေဖြစ်တယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကမနေ့ကပြောလိုက်ပါ တန်ဂိုရီးယားနိုင်ငံဒီကူးမြို့မှာယောဂါပိုးကူးစက်ပြန့်ပွားမှုတွေဟာဖျားချောင်းဝိပုစုဝေးမှုတို့ခုနဲ့ဆက်ဆက်မှုရှိနေတာတွေ့ရှိခဲ့ပြီးတဲ့နောက်ဒီမြို့သူမြို့သားတွေကိုအိမ်ထဲမှာပဲနေကြဖို့မြို့တော်ဝန်ကတိုက်တွန်းထားပါတယ်။တန်ဂိုရီးယားနိုင်ငံမှာမနေ့ကထပ်တွေ့တဲ့ယောဂါပိုးရှိသူ22ဦးအပအဝင်ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ခံရသူ100ကျော်လည်ဦးရှိသွားပြီဖြစ်ပါတယ်။ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်ပြန့်နှံ့မှုတွေကြောင့်တစ်ကမ္ဘာလုံးတိုင်းတာနဲ့အမေရိကန်ဒေါ်လာဘီလီယံတထောင်အထိထိခိုက်ဆုံးရှုံးနိုင်တယ်လို့အောက်စဖို့စီးပွားရေးအဖွဲ့ကခန့်မှန်းလိုက်ပါတယ်။ နိုင်ငံတကာငွေကြေးရန်ပုံငွေအဖွဲ့ IMF ကတော့အခုနှစ်မှာတကမ္ဘာလုံးတိုင်းတာနေရောတရုတ်နိုင်ငံအနေနဲ့ပါစီးပွားရေးတိုးတက်မှုဘလောက်ထိခိုက်နိုင်မလဲဆိုတာကိုတိတိကျကျတွက်ချက်ပြောဆိုဖို့စောနေသေးတယ်လို့ပြောလိုက်ပါတယ် အမေရိကန်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်ပိုးကိုကာကွယ်နိုင်တယ်လို့ကြော်ညာထားတဲ့ဆေးဝါးနဲ့တိုင်ဆေးတွေအင်တာနက်ပေါ်မှာပြန့်နှံ့နေတာကြောင့်ဒီကြော်ညာတွေဟာမှန်ကန်မှုမရှိကြောင်းအမေရိကန်အစားအစာနဲ့ဆေးဝါးကွပ်ကဲရေးအဖွဲ့ FDA ကထုတ်ပြန်လိုက်ပါတယ်။အခုချိန်မှာဆေးဝါးကုမ္ပဏီတွေဟာကိုရိုနာဗိုင်းရပ်စ်ပိုးကာကွယ်ဆေးနဲ့ကုသပိုးဆေးဝါးတွေကိုဖြန့်နေမှုအပြင်းထန်စ조사နေကြပြီပဲ။ FDA အဖွဲ့ကလက္ခဏာခွင့်ပြုထားတဲ့ကိုရိုနာဗိုင်းရပ်စ်ရောဂါကာကွယ်ဆေးမရှိသေးဘူးလို့ကြော်ညာထားပါဗျာခင်ဗျာ။ ယူကရိန်းနိုင်ငံမှာတော့ကိုရိုနာဗိုင်းရပ်စ်ပိုကူးစက်မှုတွေစတင်ဖြစ်ပွားခဲ့တဲ့တရုတ်နိုင်ငံဟူပေပြည်နယ်ကယူကရိန်းနိုင်ငံသားတွေကိုပြန်လည်ခေါ်ယူဖို့ဆုံးဖြတ်လိုက်တဲ့အတွက်ယူကရိန်းနိုင်ငံသားအချို့ကလမ်းမပေါ်ထွက်ဆန္ဒပြခဲ့ကြပြီးရဲတပ်ဖွဲ့ဝင်တွေနဲ့ပြစ်ပခဖြစ်ပွားခဲ့ပါဗျာ။တရုတ်နိုင်ငံကပြန်လည်ခေါ်ယူလာတဲ့ယူကရိန်းနိုင်ငံသား45ဦးနဲ့အခြားနိုင်ငံသား28ဦးကိုတယ်ဆောင်လာတဲ့လေယာဉ်ဟာလေဆိပ်ကိုဆိုက်ရောက်ချိန်မှာဆန္ဒပြသူတွေကလမ်းမပေါ်မှာအတားအဆီးတွေချပြီးကန့်ကွက်ဆန္ဒပြခဲ့တာပါ။ယူကရိန်းသံရကတော့ဒီလုပ်ရပ်ဟာသူတို့လူမျိုးရဲ့ရှင်ကျင်းမှုအစဉ်လာတွေနဲ့ဆန့်ကျင်နေတယ်လို့ပြောခဲ့ပါ ဟုတ်ကဲ့မြန်မာနိုင်ငံမှာတော့ February လ20ရက်နေ့ထိ COVID-19 ကိုရိုနာဗိုင်းရပ်စ်ပိုးတက်ခွဲအတည်ပြုလူနာမရှိသေးဘူးလို့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါဗျက်ရှိချိန်မှာစောင့်ကြည့်လူနာ၄ဦးကိုဆက်လက်စောင့်ကြည့်ကုသမှုတွေပြုလုပ်နေပြီးလူနာအလုံးအခြေအနေကောင်းမွန်နေတယ်လို့ထုတ်ပြန်ထားပါခင်ဗျာ